အခုချိန်မစားရသေးပေမဲ့နောက်တစ်ချိန်မှာစားလာရမယ့်အစားအစာများနံပါတ်1 insect တွေကိုတော့အခုကတည်းကစစားနေပြီလို့တော့ပြောလို့ရပါတယ်အနည်းဆုံးဖြစ်တဲ့ထိုင်းနိုင်ငံရဲ့ညာစည်းတွေမှာတော့မှ insect တွေကိုဒုတ်ထိုးပြီးစားနေကြပါပြီတကယ်တော့ insect တွေဆိုတာကြည့်တော့သာယွန်စရာကောင်းတယ်လို့ထင်ရပေမဲ့ protein တဲ့အင်မတန်ကျွယ်ဝတဲ့စားစရာတစ်မျိုးဖြစ်ပါတယ်ကင်မီကောက်တစ်ကောင်ထဲမှာတင် protein 9 grams လောက်ထိပါဝင်ပြီးတော့ဒီပမာဏကထမင်းတစ်ပကံစာထက်တောင်မှပိုပြီးတော့များနေသေးတာဖြစ်ပါတယ်လက်ရှိမှာလည်း insect စားသုံးတဲ့နှုန်းကတဖြည်းဖြည်းနဲ့မြင့်မားလာနေပြီးတော့အာဖရိကတိုက်မှာဆိုရင် insect မွေးမြူရေးတွေကိုပါလှုပ်ဆောင်နေပါပြီinsect တွေကပိုပြီးမွေးမြူရတာလည်းလွယ်ကူသလိုတခြားသောကြောက်ဝက်နွားတွေထက်လည်းမွေးမြူရေးစီပိုပြီးတက်တာပါတယ်လက်ရှိလေ့လာချက်တွေအရတော့ insect မျိုးစေ့ပေါင်း1400ကျော်လောက်က protein ဓာတ်တွေပါဝင်နေပြီးတော့အနည်းငယ်ကင်းကင်းစားလို့ရတယ်လို့သိရပါတယ်ဒါကြောင့်လူကြီးမင်းတို့လည်း protein တွေပါတွေဝယ်တောက်နေမဲ့စားအိမ်မှာရှိတဲ့ပိုးဝက်တွေသာဖန်ဆာကြဖို့အကြံပေးချင်ပါတယ်နံပါတ်2 sonic foodဆရာကြီးတွေရဲ့အဆိုအရတော့အတန်ချိန်နှုန်းတွေရဲ့တုံခါမှုကလည်းအစားအသောက်တွေအရသာကိုပြောင်းလဲစေတယ်လို့ဆိုပါတယ်ဥပမာနှဲလိုမျိုးတူရိယာအတန်တွေကအစားအသောက်တွေကိုခါတက်တက်ဖြစ်စေပြီးတော့ဆန်နီယာလိုမျိုးအတန်တွေကတော့အစားအသောက်ကိုပိုပြီးချုံမြိန်စေပါတယ်ဒါကြောင့်ပဲကျင်ငါးပွင့်စားသောက်ဆိုင်အများစုမှာတာယာနာပြုတ်ပဲကောင်းတဲ့ဆန်နီယာအတန်လေးတွေကိုအမြဲတမ်းလူကြားနေရတာဖြစ်ပါတယ်ဒါပေမဲ့လာမယ့်အနာဂတ်မှာတော့အပေါ်ငံဘာတစ်ခုမှမထည့်ထားဘဲနဲ့တန်စင်ကြီးတက်တက်တီးခတ်ထားတဲ့စားစရာတွေကိုပါစားလာရနိုင်တယ်လို့ဆိုပါတယ်ဒါကြောင့်လူကြီးမင်းတို့လည်းခုကလေးကကျင်သားရအောင်လို့ဘာစားတချင်းလေးဖွင့်ပြီးစားဖို့အကြံပေးရပါတယ်နံပါတ်3 jellyfish UK နိုင်ငံရဲ့လိလာချက်မှတ်တမ်းတွေရတော့ jellyfish တွေကလည်းနောက်နှစ်30အတွင်းမှာလူတွေရဲ့စားစရာဖြစ်လာတော့ပါအခုချိန်မှာဆိုရင်တော့သမုဒ္ဒရာကြီးပူနွေးလာမှုကြောင့် jellyfish တွေကလည်းအစမတန်မျိုးပွားနေပါတယ်ငမန်းလိုအကုန်စားတဲ့ကောင်တွေတောင်မှအစိတ်ရှိတဲ့သူတို့ရဲ့လက်တံတွေကြောင့်မစားဘဲရှောင်သွားတတ်ပါတယ်အကန့်ဆက်တွေမှာဆိုရင်အစုလိုက်ပြုံလဲလာပြီးတောင်တင်တက်ကြတာကြောင့်အခုဆိုရင်ငါးဖမ်းသမားတွေအတွက်ပါအခက်အခဲဖြစ်နေပြီလို့သိရပါတယ်ဒီပဒနာတွေကိုဖြေရှင်းဖို့အတွက်ပညာရှင်တွေကလည်းတစ်ချက်ကုန်တစ်ချက်ပြတ်ဆိုပြီးတော့ jellyfish တွေကိုစားဖို့ဆုံးဖြတ်လိုက်ရပါတယ် jellyfish တွေကအစီလဲကင်းတယ်လို့လူသားတွေအတွက်အကျိုးပြုစေတဲ့အာဟာရဓာတ်တွေလည်းပါဝင်ပါတယ်ဒါပေမဲ့အပေါ်ကပြောခဲ့သလိုပဲအစိတ်ရှိတဲ့လက်တံတွေကြောင့်အခုချိန်မှာတော့စားလို့မရသေးပါဘူးပညာရှင်တို့ကတော့အီသနောတွေကိုအသုံးပြုပြီးတော့အစိတ်ဖြစ်နိုင်မဲ့နည်းလမ်းကိုရှာဖွေနေကြပါတယ်ဒါကြောင့်လာမယ့်အနာဂတ်မှာတော့လူကြီးမင်းတို့အရက်နဲ့မီးဖို့အတွက်ငါးတစ်မျိုးထပ်တိုးလာဖို့ရှိပါတယ်နံပါတ်4ရေဘော်လုံးလာမယ့်အနာဂတ်မှာတော့ရေကိုပါဝါစားနိုင်တော့မှာပါအခုမြင်နေရတဲ့ရေဘော်လုံးလေးကတော့တလုံးလုံးဝါစားပြစ်လိုက်လို့ရတဲ့ရေဘော်လုံးလေးပဲဖြစ်ပါတယ်ပလတ်စတစ်ရေဘူးတွေဆိုတာကဘာကိုအသက်တိုးစေတဲ့ပစ္စည်းတွေဖြစ်ပြီးတော့ရေဘူးထုတ်တဲ့နှုံများလေတဘာဝပတ်ဝန်းကျင်ကိုထိခိုက်လေဖြစ်ပါတယ်ဒါပေမဲ့ဒီရေဘော်လုံးလေးတွေကတော့ပါဇက်သေးကိုရောက်သွားတာနဲ့ဖောက်ခနဲတန်းပေါက်သွားမှဖြစ်ပြီးတော့ဘာပလတ်စတစ်မှထွက်လာမှာမဟုတ်ပါဘူးအပေါ်ကခုံကိုလည်းစားလို့ရတဲ့ရေမော်ရင်းနဲ့ပြုတ်လုထားပြီးတော့စားရင်အနေနဲ့မရှိတဲ့အပြင်ကိုမှကျန်းမာရေးအတွက်တောင်ထောက်ကူပြုသေးပါတယ်ကိုကမစားခြင်းလို့လှုပ်ပစ်လိုက်ရင်တော့မှတလားလောက်ကြာရင်သူ့လိုဆွေးမြေ့သွားမှာပါဒါကြောင့်လာမယ့်အနာဂတ်မှာဒီလိုဝါစားလို့ရတဲ့ရေပေါ်လုံးတွေကိုဈေးကွက်ထဲရောက်လာလိမ့်မယ်လို့ခန့်မှန်းထားပါတယ်တကယ်သာဖြစ်လာမယ်ဆိုရင်တော့တကြမ်းမှာတော်တော်လေးအသုံးတက်မဲ့ပစ္စည်းမျိုးဖြစ်ပါတယ်နံပါတ်5မီဆိုဟင်းဂျိုဆိုတာကတော့ဂျပန်နေမနက်စာဖြစ်စားလေးရှိတဲ့ရိုးရာဟင်းဂျိုတစ်မျိုးကိုပြောတာပါမီဆိုဆုလုပ်ဖို့ဆိုရင်အထူးကအရေးအကြီးဆုံးအရာတစ်ခုကတော့မီဆိုလို့ခေါ်တဲ့ဟင်းခတ်မွေးကြိုင်ပဲဖြစ်ပါတယ်ပဲပိဆက်ကိုစားရီမုံရင်းနဲ့တွဲပြီးတော့အချင်ဖောက်ထားတဲ့ဟင်းခတ်အမွေးကြိုင်တစ်မျိုးပါမီဆိုမှာ probiotic လို့ခေါ်တဲ့ခနာကိုအကျိုးပြုစေမဲ့ဘက်တီးရီးယားတွေပါဝင်ပါတယ်လက်ရှိအသုံးပြုနေတဲ့စားတွေအချုံမုတ်တွေထက်လည်းကျန်းမာရေးကိုပိုပြီးအထောက်အကူပြုစေပါတယ်ဒါကြောင့်လာမယ့်အနာဂတ်မှာတော့စားထိုးအနေနဲ့မီဆိုမုတ်တွေကိုအသုံးပြုလာကြလိမ့်မယ်လို့ခန့်မှန်းထားပါတယ်အဆုံးလေးကြည့်ရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်